ပြရီတိုင်းဒေသကြီးကိုအခြားတိုင်းနဲ့ပြည်နယ်ကကျယ်လည်ရရှိလာပြီးမပြိမဲ့သူတွေကအဲ့ဒီတိုင်းဆိုအပ်ပနေတဲ့ဝင်ပြည်သူတွေလို့ပြည်တော်ဝင်ရှိသူတွေထံကပြရပါတယ်ရန်ကုန်တိုင်းနဲ့ပြရီတိုင်းရဲ့နေဆက်ကိစ္စတဲ့ပိုင်းတိုင်းဂိမ်းပါကျွန်မရဲ့စစ်သေးတာတွေပြုလုပ်ပြီးကျန်တာနဲ့လူတွေကိုပတ်တိန်ကိုစုစစ်စေးရေးဂိမ်းပါတို့ရတဲ့ထောက်ခံစာစစ်သေးတာတွေပြုလုပ်ပြီးမပြ
င်ပေးလို့ဘယ်ဘက်ပြီးရင်တော့ချက်ချင်းပြန်ဖို့အတွက်ခေတ်ကိုပြန်လဲခေါ်ဆောင်ပြီးဒါရဲနေရာတွေကိုပြန်လဲပြန်ခိုင်းမှာဖြစ်တယ်လို့ပြောပါတယ်ဘယ်ဘက်ပြီးပြန်ဖို့နောက်ကျတဲ့သူတွေကိုတော့ခေတ်ကိုခိုင်းတဲ့ဟိုတယ်တွေမှာအိမ်ခိုင်းမှာဖြစ်ပြီးမိုးလင်းတာနဲ့ပြန်ခိုင်းမှာဖြစ်တယ်လို့ဆိုပါတယ်ပြရတန်းဒေသကြီးကိုအခြားတဲတဲ့ကြီးတွေကပြန်လာပြီးမပြန်ပြတော့မဲ့လူတွေကိုတော့ရဲကတာဝန်ရှိသူတွေကသက်ဆိုင်ရာနေပြည်တော်ဝန်မှုတွေနဲ့ချိန်ဆက်ပြီးမပေးတာတွေပြီးတာနဲ့ကာရတင်းကိုခိုင်းတော့မှဖြစ်တယ်လို့သိရပါတယ်။ပြရတန်းဒေသကြီးကိုအခြားတိုင်းနဲ့ပြည်နယ်ကမပေးဖို့ပြန်လာမဲ့သူတွေကိုပြန်လည်ဝင်ပြီးပြုဖို့အတွက်ပြရတန်းဒေသကြီးအစိုးရအဖွဲ့ကနိုဝင်ဘာလ6ရက်နေ့ကဝင်ပြီးပြုမယ်လို့အမိန့်ကြေညာစာထုတ်ပြန်ခဲ့တာပါ။ကျွန်တော်မင်းထက်မုံပါ။